တိုရှိဘာလုပ်ငန်းရဲ့တံမိုးကြီး chip လုပ်ငန်းကို American Dollar 18 billion နဲ့ရောင်းချမှုနဲ့ပတ်သက်လို့တိုရှိဘာဥက္ကဋ္ဌကအောက်တိုဘာလ24ရက်နေ့ကရှယ်ယာရှင်တွေကိုတောင်းပန်ခဲ့တယ်လို့ဆိုပါရယ်။တင်းမာမှုတွေဖြစ်ပေါ်ခဲ့တဲ့ရှယ်ယာရှင်များအစည်းအဝေးအစပိုင်းမှာတိုရှိဘာဥက္ကဋ္ဌဆာတိုရှိဆူနာကာဝါကပြဿနာတွေနဲ့ပူပန်မှုကိုဖြစ်စေခဲ့တဲ့အတွက်ရိုးသားစွာတောင်းပန်ပါတယ်လို့ပြောကြားခဲ့ပါရယ်။ဇပန်နိုင်ငံရဲ့နာမည်ကျော်လုပ်ငန်းတစ်ခုဖြစ်တဲ့တိုရှိဘာဟာလုပ်ငန်းဆက်လက်ရှင်တန်မှုအရေးပါတဲ့ chip လုပ်ငန်းကိုရောင်းချလိုက်တဲ့အတွက်ရှယ်ယာရှင်များအစည်းအဝေးကိုရင်းနှီးမြှုပ်နှံသူရှယ်ယာဝင်600ကျော်တက်ရောက်ခဲ့ကြပြီးသူတို့ဟာ chip လုပ်ငန်းကို American Union မြို့နယ်သူ Buying Capital ဦးဆောင်တဲ့စီးပွားရေးလုပ်ငန်းအဖွဲ့ကိုရောင်းချဖို့မဲပေးခဲ့ကြတယ်လို့ဆိုပါတယ်။ Buying Capital လုပ်ငန်းဟာ American ထိပ်တန်းနည်းပညာကုမ္ပဏီ Apple နဲ့ Dell တို့အပြင်တောင်ကိုရီးယား chip ထုတ်လုပ်ရေးလုပ်ငန်းဖြစ်တဲ့ SK Hynix တို့ပါဝင်တယ်လို့သိရပါတယ်။ငွေကြေးကျပ်တဲ့ကြုံတွေ့နေရပြီး Toshiba ရဲ့ American မှာရှိတဲ့အနုမြူစွမ်းအင်လုပ်ငန်းခွဲ Westinghouse Electric ဟာကြီးမားတဲ့အရှုံးပေါ်နေတာကိုဖာထင်းနိုင်ဖို့ chip လုပ်ငန်းခွဲကိုရောင်းချရုံကလွဲလို့ရွေးစရာလမ်းမရှိတဲ့အတွက်အစုရှယ်ယာရှင်အချို့ကတော့ဒေါသပေါက်ကွဲခဲ့တယ်လို့သိရပါဗျ။2018ခုနှစ်မလကုန်ပိုင်းလောက်မှာအဲဒီ chip လုပ်ငန်းခွဲရောင်းချမှုကိုအဆုံးသတ်သွားမှာဖြစ်တယ်လို့ဆူနာကာဝါကထုတ်ဖော်ပြောကြားခဲ့ပြီးရိုးသားမှုရှိတဲ့စီမံခန့်ခွဲမှုနဲ့ကျွန်တော်တို့ဆက်သွားမှာဖြစ်ပါတယ်။လုပ်ငန်းအထွေမိုင်းအုပ်ချုပ်မှုကိုလည်းတိုးတက်အောင်လုပ်သွားမှာဖြစ်တယ်လို့ပြောကြားသွားခဲ့ပါဗျ။ငွေကြေးပမာဏများပြားတဲ့ chip လုပ်ငန်းရောင်းချမှုနဲ့ဆက်ဆက်ပြီးပေးဆောင်ရမယ့်အခွန်ကြောင့်လက်ရှိနိုင်နေမှာလုပ်ငန်းအနေနဲ့အတတင်အရှုံးရန်130ဘီလီယံဒေါ်လာတန်990ရှိလာနိုင်မယ်လို့အော်တိုဘာလ23ရက်နေ့မှာတိုရှိဘာကသတင်းထုတ်ပြန်ခဲ့တယ်လို့သိရပါဗျ။